ဒီတင်ညွှန်းလေးဟာဆိုရင်ဇာပြကူမဇာပြ transfer ဝင်နည်းလေးဖြစ်ပါတယ်။နောက်ဆုံး update လုပ်ထားတဲ့ဇာပြကူ application မှာဇာပြ transfer ကိုဝင်ရောက်သုံးနိုင်ပါတယ်။ဇာပြကူမဇာပြ transfer ကိုရယူရင် screen ပဲ button ပေါ်မှာရှိရဲ profile ခလုတ်ကိုနှိပ်ပါ။အဲ့ဒီနောက်မှာ menu မှာရှိရဲဇာပြ transfer ကိုရွေးပါ။ဇာပြ transfer ကိုသင်ရဲ့ browser မှာ automatic ပွင့်လာပါလိမ့်မယ်။ upload ကိုနှိပ်ပြီးတော့မျှဝေလိုတဲ့ file တွေကိုရွေးချင်နိုင်ပါတယ်။ file ရွေးပြီးရနဲ့စတင်ရင် start cloud ကိုနှိပ်ပါ။ဒီ file တွေဟာဆိုရင်ကျွန်တော်တို့ cloud ထဲမှာတင်ပြီးရနောက်9ရက်ကြာရှိနေမှာဖြစ်ပါတယ်။ upload ပြီးဆုံးလို့ရှိရင်ကနန်း6လုံးပါတဲ့ကုန်းနဲ့ link ကျလာပါတယ်။ဤကုန်းနဲ့ link လက်ခံရရှိသူဒီသာလျှင် file ကိုကူးယူနိုင်မှာဖြစ်ပါတယ်။သူတို့ဒီဇာပြကိုဒေါင်းလုဒ်လုပ်ဆရာမလိုပါဘူးဇာပြ transfer website ပဲလိုပါတယ် Repsy ကိုနှိပ်ပြီးတော့ကနန်း6လုံးကုတ်ရိုက်ထည့်ပြီးတော့ file များကိုကြည့်ရင် confirm ကိုနှိပ်ပါဒေါင်းလုဒ်ခလုတ်နှိပ်လိုက်တာနဲ့ set သေးကို auto download လုပ်ပြီးသားဖြစ်သွားပါလိမ့်မယ်ယနေ့ပဲဇာပြ transfer နဲ့ file များကိုမျှဝေလိုက်ပါ